တတိယတော့ပြိုင်ပေါင်းနေကြတော့ဗျာသားရေနော်လူငယ်တွေဆိုတော့လေခင်ရတော့တိုးပါဒါပေမဲ့ညနေသက်ပြည့်တဲ့ကြာသူတို့ရတော့လည်းဘုရားမရှောက်ဘူးအဲဒီမှာပဲချွေးပြပြကြာတယ်ကွာပုံပြပြပြဖြစ်နေတော့အစင်းလာတယ်ကြက်တယ်ချိန်ကြာတယ်ကာလန်သိတယ်မြန်မာစစ်ဘုတ်ကျုပ်တွေဟူမူဟောင်းနေအတွက်နှစ်ပေါင်းများစွာမက်လောက်ဆရာခမင်းဦးကြီးဖြစ်တဲ့ရန်ကုန်မော်တော်ယာဉ်လုပ်ငန်းပေါင်းစုံထိန်းသိမ်းရေးကြီးကြပ်မှုဗဟိုကော်မတီမထတာဟာတိုင်ရင်တက်ခွဲတွေလူအရက်သားပြည်သူတွေကိုစီမံခန့်ခွဲဖို့ထူထောင်ထားခဲ့တာပါအခုတော့ဒီစုပုံရှင်လို့တချင်ကနာမည်တွင်ခဲ့တဲ့မထတာဟာအပြောင်းလဲကာလမှာကြီးမားတဲ့အခက်ခဲတွေကိုရင်ဆိုင်နေရပြီဆိုတာဝန်ခံလိုက်ပါပြီရန်ကုန်ရဲ့တိုးများလာတဲ့လူဦးရေအတွက်အများပြည်သူသယ်ယူပို့ဆောင်ရေးစီမံချက်မတ်စတာပလန်မရှိခဲ့တာကြောင့်ညံဖျင်းတဲ့စီမံခန့်ခွဲမှုတွေအတွက်အခြေအနေဟာစီမံခန့်ခွဲဖို့ခက်ခဲတဲ့အနေအထားကိုရင်ဆိုင်နေရပြီလို့မထတာဘူကော်မတီဥက္ကဋ္ဌအငြိမ်းစားစေအရာရှိဦးလှအောင်ကဆိုပါတယ်အဓိကကျွန်တော်တို့ရဲ့အားနည်းချက်တွေကဘာလဲဆိုတော့ဒီသယ်ယူပို့ဆောင်ရေးအပေါ်မှာမျိုးတော့ဖွံ့ဖြိုးတိုးတက်မှုနဲ့ညီညွတ်မျှတတဲ့ master plan transportation နဲ့ပတ်သက်တဲ့ master plan ကြီးကျွန်တော်တို့မှာမရှိခဲ့ပါဘူး။ဒါကြောင့်ယခုတိုင်းဒေသကြီးအစိုးရအဖွဲ့ရောင်းတိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့ကဒီကျမပြည်ပြည်ဆိုင်ပူးပေါင်းဆောင်ရေး agency JICA နဲ့ပူးပေါင်းပြီးတော့ဂရိတာရန်ကုန် plan ဆိုတဲ့တိုင်းပူးဆောင်ရေးစီမံချက်ဖွံ့ဖြိုးတိုးတက်ရေးစီမံချက်ဒီစီမံချက်ကြီးတွေကိုလုပ်နေပါရန်ကုန်မြို့မှာနေထိုင်သူလူဦးရေ8000အထက်မြို့ပြသယ်ယူပို့ဆောင်ရေးဟာပြုပြင်ပြောင်းလဲရေးကဏ္ဍမျိုးစုံတွေကဖြည့်ရှင်းမှုမလွယ်တဲ့ကိစ္စတစ်ခုအဖြစ်ရှိနေသေးပါမထတာရဲ့ထိန်းချုပ်မှုအောက်မှာခရီးသည်တင်မော်တော်ယာဉ်ပေါင်း 6500 ကျော်ရှိပေမဲ့နေ့စဉ်သွားလာနေသူ2000ကျော်အထက်အေးအေးလူလူချောင်းချောင်းချီချီမရှိတာကတော့သိကြနေပါတယ်ကားဒီမှာအရာကောင်းမရှိတာလူတွေအများကြီးတင်တာပေါ့ဗျာသားရဲ့ဒါလေးတွေပေါ့အဲ့ဒီခက်ကလေးတော့ရှိတာပေါ့အကျူကြောက်လဲစကားပြောဆိုလေးတော့နည်းနည်းတော့ကျန်းတာလေးရှိတာပေါ့ကိုယ်တော့သီးခံရတာပေါ့ဒါတော့ကိုယ်ပိုင်ကားမရှိတော့ဟုတ်တယ်မလားနိုင်ငံနဲ့သွားနေရတော့ဒီလိုပဲဒီလိုပဲပေါ့သီးခံပြီးရှိရတာပြောဆိုဘောင်းနာပြူတာလေးတွေပြင်ဆင်စီကျင်တယ်ပေါ့ဒီကူကဟုတ်မလားလူကြက်ကြက်နဲ့စီးနေရတော့ချွေးစံတချွေးချွေးနဲ့တောင်ကြီးတော့စီးကျင်ကြတာပေါ့လူတိုင်းရတော့ဒါမဲ့ကားကမလောက်ငါဘူးလေခီးတဲ့တည်းများနေဟဲ့လားလေကျတယ်ကောင်းလို့ရှင်ကားမတိုင်းခါကြလို့ရှင်ပဲကားမတိုင်းကြိုက်လားအရန်ဘူးလို့တချို့ကားမတိုင်းတွေကြလို့ရှင်မရက်ဘူးတော့သူကကားကြီးပြိုင်ပေါင်းတဲ့ခါကြလို့ရှင်လေဒီကိစ္စကဒီအရန်ပြောခီးတယ်ဟာဟိုဒီမှာဆင်းမယ်ဒီမှာဆင်းမယ်ဆိုတော့လေသူကသူရာသီမထားတော့သူတို့ညိုချင်တဲ့ပန်ဟိုဟာဖြစ်ကောက်ကြောက်ရစင်တာပဲဒါပဲဒီအခုဒီအရာကားစီရဆိုရာသီဆိုအပြင်မှာရာသီကလည်းပူတယ်အဲကားစီးနေတော့ဟိုလေရတော့တိုးပါဒါပေမဲ့လူရဲ့စက်ပြေးတဲ့ကြောင့်လူတို့ရတော့လည်းဘာမှမရှာဘူးအဲမှာပဲချွေးပြပြကြာတယ်သူကလည်းပုံပြပြပြဖြစ်နေတော့ဆင်းလာတယ်ဒီနေ့တခြားဘူးကားပေါ်မှာခီးတဲ့စက်ပြေးတဲ့ကြောင့်လူတွေလူတို့ဝေးရတယ်လို့ရှိတော့အဲပေါ်နဲ့ကြည့်ရတယ်ခြားခြားဘူးကားမှာစီးရတယ်ဆောက်လို့ရှိဘတ်ကားတွေကျက်လို့မြို့ပယ်ရထားကိုပြောင်းစီးကြတော့လေအခက်အခဲတွေကပြေရော့မသွားဘူးလို့ဆိုပါတယ်တနေ့ကိုမြို့ပတ်ရထားပေါင်း23ခီပြေးဆွဲနေပြီးဘူတာစဉ်38ခုမှာအထက်အဆင့်ခရီးတဲ့3သိန်းလောက်ရှိတယ်လို့မြမမီးထားကဆိုပါရယ်မြို့ပတ်ရထားကတွေဈေးနှုန်းပြောင်းပြီးဝန်ဆောင်မှုတွေတိုးတက်လာပေမဲ့လူတွေပိုကျက်လာတယ်လို့ဈေးရောင်းသူတွေလည်းရှိနေသေးပါသူကမြို့ပတ်ကကားလောက်ကတော့အခက်ချင်းရှိသူကဟိုဘူတာတခုရောက်ရင်စက္ကန့်ပိုင်းသူရက်မယ်စက္ကန့်ပိုင်းရပြီသူကပြန်ထွက်သွားတယ်ဆိုတော့အဲ့ဒီစက္ကန့်ပိုင်းအတွင်းမှာကိုမှီအောင်တက်ဖို့ပေါ့ဒါတော့လည်းလည်းဒီဟိုကဘူးဆိုင်ရပါလေဟိုကျွန်တော်တို့ကြတော့တက်ကြီးဆိုတော့ပြေးလွားပြီးတော့လည်းမတက်ဘူးအဲ့ဒါတော့အနေများတယ်မတက်ဘူးဟိုလိုက်လို့တက်လို့အဆင်မပြေဘူးဆိုတော့ကျွန်တော်တို့မတက်တော့အခုကတွဲလျှော့သွားရဆိုတော့အဲ့ဒီလျှော့တဲ့ခရီးတွေကဒါတရားတန်ရထားနဲ့မနေစီရဆိုတော့သူကအဲ့ဒီတွေရော်ရည်ဒီ80လောက်ကအဲ့ဒီကျန်တဲ့၃နဲ့မှာချက်သွားတယ်
你妈的，你老老这样了，不如嘞，留着，刚刚我们的留着的走你了吧的，啊嘞，留着呀嘞，我给他的给的呀，找到表路，把他开开我，叫路，你给他我等人家，是呀，叫哪路去，把他我们洗的了。长期一个去，阿里家嘞阿爹娘不接待的呀，接待的阿路都修不了，阿不路不修了不，啊阿里别人对那个阿路，啊太阳的木纹都没有不，咋见的？我弄不，我弄老老的路了，没老的路了不，皮多烂的，我弄长长期一个，我他妈太公平了，我操，但但你别了，别了嘛，阿不 A 路路的，没见没比路的，阿路没有的多的话，都要升级了。像我庙内比多的一段，阿弟个阿太爷对于不少人干那一的苦劳，别个沙边也蛮没地了哦，龙车来来你吧嘞。你妈比妈巴斯干的一趟路，路里东说的也该弄下，别个价格大，啥的庙里呢生意，这个瓜茶在几里来路。像我庙边朋友也那趟来在西门街一段，这个我一见比你的 ，Mr. Takashi 个说吧嘞。大将，今我苗皮的队友不上衣，皮亚的身子够漂亮吗？穿着短裤衫来吗？皮的，那都是俺老表，米亚他身子够身面呀没？阿库苗皮也他了呀，眼光来几根皮的，阿拉后边一面面露呀没？那我们看米的，苗皮呢？心里有的也他的够露呀吗？阿库罗阿妈的露口的，米亚也他身子够露上木顶边他话的，马他达来奥吗？人老大困难汤尿西边买，十年阿奶家长，人老大呢可以到皮头的一家，内人别的哪里个，别来么多呗，离开这来骗你些吧。那帮伢子没人去隔壁，别的路偏心里的阳光带有不上一下，辛苦木里一片，别来拉你吧呗。阿弟个别的哪那苦过边，这苦阿罗年平的西门看过木呗，收入阿罗边。阿婆也是也要 institution 也要报，像我阿婆表母带过面山里咯 ，institution 三样就变表来木个，面上露牙嘛，那如果讲我爹偷办木个，叫阿妈咯，谁没讲是阿呗？像我阿没钱打吧不？那叫你妈收牙个，像我带有不少伊跟阿表表母，我爹偷办木个，啥不牙没？过完早年米婆不，谁用阿多兰马人可以买牙不？跟州内一片牛股，没将个啥要拉罗马啦？这家人家咯，乌布里瑞爷爷的手臂，阿那把你一天甩你的哈，面上表面表来一段，谁的快没好把握？这个表面表来人员，面上露点露太大了个，可以到皮头的是一个，哪算几人哦？啊，瑞丽弟奶奶没有吧？